Miết ta rìm nhá, con mi bìn lá, bất sản ế uê lô mạp mê á ra. Ô á sù ra gà, chê hát lô bà lá, miết ta bì bìn xin lá lê khá nà bà. La gà yá rê, lê gô xù bì mê zê. Nina mamma na knale be shola pa lu da san lai pa tin che se tre ma ba tamile tamile a sin pye la ye တကူကူ solution မမေကိုပြောပါတော့သမီးလေးမမေလေးဟိုသမီးလေးအတွက်အမြင်ရရှိနေရယ်နော်သမီးလေးသမီးရေသမီးလေးမမေသိအောင်လေတကူကူလောက်မမေကိုထပ်ပြီးလုပ်ပြပါလားဟင်သမီးလေး သမီးလေးမလုံနိုင်ဘူးဆိုရင်တော့မမေကိုအိမ်မက်ဖြစ်ဖြစ်လာပေးပါနော်သမီးလေး ဒီကမော ခုပဲလာတောင်ကြိုးတော့မလို့ surprise လုပ်ပြီလားကြာမလို့ပါဘူးအခြေမျိုး welcome ပါဒါဒါဟာအိမ်ရဒီနေရာကိုသတိရလို့လားဟင်ဟင်လေမင်းရဲ့ငယ်ဘွားတွေကဒီနေရာမှာအများကြီးရှိနေကြတာ ကျမတီးချင်တာလေးရှိတို့လာပါတဲ့တော့ကျမရဲ့ပေးရှင်ပါထိုင်မဲ့ဥထွန်းမြတ်တာရဲ့တိတ်တော်လာပါဆိုတော့ကျမလုပ်ငန်းတွေလာပြီးနှောက်ရှက်နေတယ်ကျမဒီကလေးအကောင်းဆုံးဖြစ်အောင်ကုပေးနေနေဆိုတော့တိတ်သေးကြတယ်ဒါပေမဲ့ဥထွန်းမြတ်တာရဲ့တာကျမပေးရှင်လူယူသွားတယ်အဲ့ကိစ္စတိတ်ကိုအကြီးတန်းရုပ်ဆုံးလုံးနေဒီထိုးစေးရုံအတွက်လည်းတိတ်ခကြလုံးပါတယ် ထွမြတ်တာတိတ်တော်ပြီးထက်မြက်ပြီးအွက်မြင်နေသူပဲကျမပါပြောရစွာနားလဲမှာပါဒီကိစ္စကိုကိုသားကိုပြောပြပါပြီဟိုဒီကလေးကိုမင်းတို့စေရုံကိုပြန်လွှဲပေးဖို့ဆိုတဲ့ကိစ္စကတော့သူ့မိသားစုဝင်နေအားလုံးကသဘောတူရယ်ဆိုရင်ဖြစ်ပါတယ်ခု ခုဖြစ်သွားတဲ့အဓိကပြဿနာကဒီကလေးကိုမင်းတို့ဘက်ကခုမပေးနိုင်ဘူးလို့ယူဆလို့ဖြစ်သွားတာ။မင်းကလည်းသိကိုပြောကြည့်ခဲ့တာ။ကျမကိုကျမအရန်ယုံကြည်မှုရှိပါတယ်။ဟုတ်ပါပြီဗျာ။မြတ်သူခံမှာကုသပေးနိုင်တယ်ဆိုရင်လေဒီကလေးကိုပြန်လွှဲပေးဖို့အစီအစဉ်ကိုဦးညီပေးရမှာပေါ့။ ဘောဆရာဝန်ရာမမီတို့မမေ့စီပြန်သွားရအောင်နော်ညီကိုစားကိုမေ့နေပြီလားမဟုတ်ဘူးဘောဆရာဝန်ရဲ့မမီလေမမေ့လက်ကလေးကိုကမ်းလိုက်တော့မမီရဲ့မျက်လုံးလေးကိုကြည့်လိုက်တယ်မမေမမီကမြင်နေရလားမသိဘူးဖြစ်နေရှောက်ပြောင်းပြန်ညီမြန်ညီဘယ်လိုမြင်လဲမညီကဝိညာဉ်ပဲဥစားဘယ်လိုမြင်လို့ရမှာလဲ
မိမိကအတီပြောတာပါဘူပါဆရာဝန်ရဲ့တက်တော့ကိုဖြစ်နေတဲ့ရှောက်တွေးမိနေနဲ့ညို့ဘယ်သူမှမမြင်အောင်ဘူမြောင်တော့မမြင်ဘူးငါကြတော့ဘာလို့မမြင်ရလဲဘူပါဆရာဝန်ပဖင်းနဲ့မမေကိုဆေးကိုပြောင်းမို့ကဘလို့ပြောမှလဲရင်မိမိဒီမှာမနေချင်တော့ဘူးနော်တဲလုံးလေးရဲ့အချင်းကိုကျွန်တော်ပြောပြမယ်နော်။အော်ဟုတ်ကျွန်တော်တပီလေးချင်းတွေကပုံမဆိုးလောက်မလားတိုးတက်လာမလားတော့တာ Sorry ပါကိုဆရာမကျွန်တော်ပြောရမှာအားနာပါတယ်။တဲလုံးလေးရဲ့အချင်းတွေကဆက်ပြီးကုသလို့မရတဲ့အနေထားကိုရောက်နေတယ်ဗျာ။ကောင်းမယ်မကောင်းဆိုတာတိကျအမှဘန်းနေခံလို့မရတဲ့အနေထားကိုရောက်နေတာဆိုတော့ဆရာတို့ပြောတော့ကကျမတို့မိလေးကပြန်ကောင်းလာနိုင်တယ်ဆိုဟုတ်တယ်ဟိုကျွန်တော်ပြောတော့လေတော်ဝင်သူကဆေးရုံထက်ကုသမှုပူတာစီရမယ်ဆိုသူများဆေးရုံထက်ကုသမှုပူကောင်းအောင်ဆိုရဲစကားကိုကျွန်တော်ပြောခဲ့တာမဟုတ်ကိုဆရာမကျွန်တော်အနေနဲ့ကျွန်တော်ရဲ့အသိပညာကျွန်တော်ရဲ့ဉာဏ်စွမ်းကျွန်တော်ကုထုံးအစ်စ်တွေနဲ့အကောင်းဆုံးကုသပေးခဲ့တယ်မျောလင်းချက်ရှိတဲ့အချိန်တွေတခုကျွန်တော်မပေးချင်ဘူးဗျာဒါဆိုကျွန်တော်ဘယ်လိုလုပ်အောင်လဲထားတာကျွန်တော်ကြံ့ကြံ့တခုတော့ပေးခြင်းလေအပေးပါစရာကျွန်တော်မြည်ရကောင်းဖို့ဆိုကျွန်တော်ဘာပဲလုပ်ရလို့လုံးပါပါဒီစီတည့်ရဆိုဟုတ်တယ်လေညီလေးကြည်ကြလုံးလိုက်ပွားတာငါမှဆေးဝါတစ်ဖက်လူနာတစ်ဖက်နဲ့အားရမဟုတ်ဘူးအဲကြောင့်မမီးကမမြန်တွေ့ပြီးရမမပြန်အောင်လို့ပါမမီးရောလုံးဝမဟုတ်ပါဘူးဖွဖွားရဲ့တော်တော်တက်တယ်တက်စင်ကောက်တာဒီဘလို့ဖြစ်ပြီးထက်ရောက်လာတာလဲဟောဂျူတို့ပြောစားစကားရှိသူခဏထိုင်ပါဦးကျူရမီသားစုတို့စိတ်ဆိုးနေစာတို့သိပါတယ်။ဒါမဲ့တို့ပြောတာတွေခဏလက်ခံပြီးနားထောင်ပြပါနော်။ဒီဆေးရုံကမင်းတို့ဘလို့ဂရိကွက်တီးပေးထားတယ်ဆိုတာတို့မသိဘူး။တို့ပြောချင်တာကတို့ကဆောင်ဝင်ကောင်းတယောက်ပါ။လူနာအသက်ရှင်ဖို့ကြမ်းမှာပေါ့တို့ရဲ့တိတ်ခါကြတဲ့ပုံပြီးတတ်မှုထားတယ်။တဲတုံလေးတဲ့ကုထုံးမပြီးသေးဘူး။တဲတုံလေးတို့ဆေးရုံမှာဆက်ကုမယ်ဆိုရင်လုံးဝနေကောင်းသွားမယ်ဆိုတာတို့ယုံကြည်တယ်။ကျမတောင်းမှန်ပါရဲ့ထောက်တာ။ဟိုကျမယောက်ျားပဲဆုံးဖြတ်ချက်ချတာမို့လို့ပါ။ဟိုပြီးတော့ဟိုတဲတုံလေးကလည်းဒေါက်တာလူနာမဟုတ်တော့ဘူးဆိုတော့မင်းတို့ဘက်ကဘယ်လိုပဲပြောနေပြောနေပါ။တို့ကတဲတုံလေးကိုကယ်တင်တဲ့စေတနာလုံးဝလျော့သွားမှာမဟုတ်ဘူး။တို့တဲတုံလေးကိုပြအောင်ကုပေးချင်တယ်။မင်းတို့တေချာစဉ်းစားပေါ့။ဆုံးဖြတ်ပြင်တို့ပြောနော်။မမေထော်တာဆိုးမင်းကတဲတုံတို့မိသားစုအကျိုးအကြောင်းပြောပြလိုက်ပါသည်အဲ့ဒါသူတို့ကဘာပြောလဲ
တို့လည်းစဉ်းစားသွားတာပေါ့ကျော်မြတ်ဒုက္ခမောင်ကလည်းတဲတော်ရဖို့ကြိုးပမ်းနေတာဆိုတော့အဆင်ပြေသွားမှာပါသူညိနိုင်တာအဆင်ပြေပါစေလို့ပဲမျှော်လင့်ရတာပဲမြတ်စွာဘုရားပြဿနာဆိုတော့မဖြစ်တာအကောင်းဆုံးပဲကွာအဲ့လောက်ထိလေ worry များမနေပါနဲ့ဖေရေကျွန်တော်ဖြေရှင်းထားပါတယ်ဖေ worry တွေများမနေပါနဲ့ကျွန်တော်ဖြေရှင်းထားပါတယ်အဖေဘာမှစိတ်မပူပါနဲ့အဲ့မင်းပြောနေကြစကားတွေကိုငါမကြားကျင်တော့ဘူးကွာအဲ့ငါပြောနေကြစကားကိုပဲထပ်ပြောပြရစီမင်းကအောင်စိတ်ပြတ်အောင်မလုပ်ပါနဲ့ဒါပေမဲ့ငါ့အမြဲတမ်းစိတ်ပြတ်အောင်လုပ်နေတဲ့ကောင်ပဲကွာမင်းသွားတော့ဟုတ်မင်းမျက်နှာကောင်းရချင်ရင်ဒီကိစ္စကိုအဆင်ပြေအောင်လုပ်နားလဲတယ်နော်ဟုတ်ဒီကောင想哦得都我倒慢呢喏我熬里闹拉不弄呢你西用不了你爸我不如不要我们的生产呢西西我不弄呢咪咪西用我不要了婆婆婆婆想我不要背了咪地妈妈你就没了哎不要了呀妈你那个呢自家不要呢说路里地没要不理大咪咪咋了大妹婆婆婆婆西不要路路要吧耶ကိုဘွားကြိုးစားရင်ရပါရဲ့ပြောပြပါနော်ဖူဖွာနော်လို့ဖူဖွာဆေးအောင်ပြန်မယ်ဆိုအေးနော်ညီကိစ္စကိုပြည့်ပြအောင်လုပ်ပေးရတော့မှာလေငါမှလည်းဟိုမှလည်းစိတ်မချဒီမှလည်းစိတ်မချနဲ့ဒါဆိုရင်မိရဲ့ဖေဖေဦးနဲ့ဖြတ်လို့ရမှာပေါ့နော်ကြောက်ကြရည်နဲ့ကြောက်မင်းနဲ့လာသွားမယ်Lose us and like by Then chase it Dream my by